ကျွန်တော်ဒီနေ့အရသာမီစမ်းပြမယ်ကိုရီးယားခောက်ဆဲ၃မျိုးကတော့ဆိုင်ယမ်ခောက်ဆဲရှင်းခောက်ဆဲကင်ချီခောက်ဆဲပဲဖြစ်ပါတယ်ပြုတ်လို့လည်းပြီးပြီဆိုတော့ကျွန်တော်မီးစမ်းကြည့်လိုက်အောင်ကောရတာလေးကတမျိုးလေးဘယ်လိုလေးလဲတော့မသိဒါမှကောင်းပါဒါလေးကြောင့်အဆက်လေးပို့ပြီးတော့သူ့ထပ်ပို့ပြီးတော့အဆက်လေးပို့ခဲ့ဒါလေးကြောင့်ချင်းနဲ့ရတာလေးတော့ဒါလေးရောနံပါတ်1ပေးလိုက်မယ်ဒါလေးနံပါတ်2ဒါလေးကိုနံပါတ်3ပေးလိုက်ပါမယ်ဒီကနောက်တစ်ခု